Asian Game ကတော့ကျွန်တော်တို့အတွက်အာကျွေးပြန်ဆက်ရမယ်ပွဲလို့ပြောလို့ရဟောဆိုဟမ်ဆဲမှာကျွန်တော်ရှုံးခဲ့တဲ့ liquid နဲ့ AE နဲ့အဲ့နှစ်ကောင်နဲ့ပြန်တွေ့ရအောင်ပါဆိုတော့ကျွန်တော်တို့ကတော့အခုချိန်မှာ player ကြီးကလည်းရှင်ထဲမှာအရန်နိုင်နေပြီကျွန်တော်လည်းအရန်နိုင်နေတယ်အဲ့တော့ကျွန်တော်နိုင်ရရှိဖို့တော့ကျွန်တော်အများကြီးကြိုးစားပါမယ်ဟိုကတော့ qualifier ပဲဆိုတော့သူတို့ဘက်ကအပြည့်စော့ဒီမှာစော့မှာဒါပေမဲ့ကျွန်တော်တို့ဘက်ကတော့အပြည့်စော့ကိုစဉ်းစားတာပါကျွန်တော်တို့အတွက်တော့အဲ့လိုဘယ်လိုနဲ့ပြောရခက်တယ်ဗျဘယ်လိုပွဲစီရင်ရဆိုလို့ရှိရင်ဟုတ်တယ်ဗျကျွန်တော်တို့ thin separate ကိုရှုံးပြီးတော့ပြုတ်သွားတာဆိုပေမဲ့ဒါပေမဲ့ကျွန်တော်တို့အတွက်တကယ်ကျွန်တော်တို့ break down ဖြစ်သွားတဲ့ပွဲကတော့ကျွန်တော်တို့ Ada Ego နဲ့ပွဲဗျ Ada Ego နဲ့ပွဲမှာရှုံးနေပြီးတော့ကျွန်တော်တို့အတွက်ပို့ပြီးတော့ struggle ဖြစ်သွားတာပေါ့နော်အဲ့ပွဲမှာသာကျွန်တော်မရှုံးနေခင်ကျွန်တော်ဒီထက်ပိုကောင်းတဲ့ result ကိုမျှော်လင့်ရတာဒါပေမဲ့ဆိုတော့thin separate ဆိုတာကျွန်တော်တို့ယင်ထဲမှာပိုခံစားရတာတော့ Ada Ego ပါဖြေလို့နေလို့နည်းနည်းအားကြီးပဲဖြေရော Thank you ဟောနေတယ်ပြောလိုက်တော့ ပြောလိုက်တော့ပြိတ္တတွေကငါလည်းတော်တော်ပြောနေရပြီပြိတ္တတွေလည်းငါတော်တော်မဟုတ်နေ နားတော့ကောင်းနေတယ်ပြောနားတော့ အဲ့တော့ Mom, you want to talk to the fan? Mom! Oh, why? Oh, so အဲ့တော့ပြိတ္တတွေကတော့တောက်လျှောက်ပြောနေရတော့လေဒီမှာတော်တော်နားကြီးတော့လေအဲ့လိုဆိုတော့ကျွန်တော်တို့စူးစမ်းနေတယ်ပေါ့နော်ပိုစူးစမ်းမယ်ပေါ့နည်းနည်းအားပေးပေါ့ဒါပါပဲနည်းနည်းအားပေးပေါ့အားတော့ပေးအောင်ပေါ့နော်အရင်ရေမစဲနဲ့ပေါ့အရင်အားပေးပေါ့ပြီးမှဆဲပေါ့ဆဲအချိန်ပေးမယ်ဆဲဖို့တက်အချိန်ပေးအဲ့ရကြဟာ no wait There's so many. Once again, we will face the world stage. I'm asking for everyone that these boys doing their best to represent their country properly in the world stage. In back on boot camp, they doing their best. They spend a lot of time just to prove themselves to put back the Myanmar on the top. So please, to all Burmese, I'm asking that share love, continue to support them, continue to share love also, and we will do our best. We will do our part to be a champion. No. Before I came to Myanmar, I already tell to myself that I will go to Myanmar not to gain recognition or fame, just to teach them and try to build a team that can represent properly for the Myanmar. And it just so happened, I love these boys. I'm the head coach. I need to protect their dreams, whatever happened. They see in esports as they can change life. Esport can change life. That's why we're trying to pursue everything. So someday the people will see that esports is one way that can change players' life. So any thoughts about MCT thing? And MCT? we see. Yeah, another qualification that just need to update. I'm not sure about that. I'm not fully aware about that. Yeah. Maybe for upcoming days we will discuss about these things.